မင်္ဂလာပါဩဂတ်၁၈ရက်ညနေပိုင်းနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုးသူအောင်ပါရောင်ရွှေမြို့မှရဲစခန်းကရဲတပ်ဖွဲ့ဝင်တယောက်အင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့စီကိုလာရောက်ခိုးလုံပူးပေါင်းခဲ့ပါတယ်ကမာရွတ်မြို့နယ်မှာလည်းဒလန်တယောက်နှစ်ဖူးကိုတနက်နေ့ပြစ်တက်ခံလိုက်ရပါတယ် KNU နေမီတဲကစစ်ရေးအခြေအနေတချို့ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်မကွေးတိုင်းဒေသကြီးဆလင်းမြို့နယ်မှာဒီကနေ့မနက်ပိုင်းကဘုံးပေါက်ကွဲမှုဖြစ်လို့စစ်ကောင်စီလက်ပါစီရဲတပ်ဖွဲ့ဝင်တယောက်တီးပြီးနှစ်ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပြပါရယ်ဩဂတ်လ18ရက်မနက်10နာရီမှာပောက်ကွဲမှုဖြစ်ပွားရာစလင်းမျိုးအဝင်စစ်စေးရေးဂိတ်ကရဲ9ယောက်ရှိတဲ့အထဲ3ယောက်ထိခိုက်ခဲ့တာလို့ဆိုပါရယ်ဒီဘက်မှာကနောက်ပိုင်းဒါမျိုးခက်ဆစိတ်ဖြစ်လာမယ်အနေထားရှိတယ်ပြီးခဲ့တဲ့ရက်ပိုင်းတွေကကျမ်းမာရေးကြောင့်ညှိနေကြတာပြည်သူလူထုကဘယ်တော့မှသူတို့ကိုလက်သင့်ခံတာမှမဟုတ်တာရာသီဥတုအခြေအနေမကောင်းလို့ကျမ်းမာရေးအခြေအနေမကောင်းလို့ငြိမ်နေကြတာတချို့ဆိုရင်ပြန်ချဖို့ပြန်လုပ်ဖို့ကိုဒီလောက်ပဲကြိုးစားနေကြတာလို့ဒီသားကံကပြောပြပါဗါးအခုဘုံပေါက်ခွဲတာကြောင့်စစ်ကောင်စီတပ်ကမြို့ထဲမှာပိုက်စီးတိုက်ရှာဖွေမှုတွေလှုပ်ဆောင်လာနိုင်ကြောင်းကိုလည်းအဆိုပါဒီသားကံကသုံးသပ်ပါတယ်မကွေးတိုင်းမှာရှိတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်ကိုခုခံတော်လှန်ဖို့မြို့နယ်အလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေစုဖွဲ့ပြင်ဆင်နေကြရလို့လည်းသိရပါတယ်ခင်ဗျကရင်မျိုးသားအစည်းအရုံး KNU ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်မှာစစ်ကောင်စီတပ်တွေအခြေချလှုပ်ရှားမှုပုံမှုများပြားလာကြောင်း KNU ကထုတ်ပြန်ပါတယ်ဒီကနေ့ဩဂတ်လ18မှာလဲအာဏာသိမ်းစစ်ကောင်စီခလာရ85ကနေသူတို့ရဲ့စစ်ဗိုလ်တယောက်နဲ့စစ်သားတစ်ယောက်ထွက်ပြေးတယ်လို့ပြောပြီးတုံးတရာကျေးရွာလူကြီးကိုခေါ်ယူပြီးနောက်ရဘာချံဘက်မှာလိုက်လံရှာဖွေခဲ့တယ်လို့ဆိုပါတယ်စစ်သားနှစ်ယောက်ထွက်ပြေးတာဟုတ်မဟုတ်ကိုတိတိကျကျမသိရကြောင်းကျေးရွာသူကျေးရွာသားတွေကဆိုပါတယ်ဒါအပြင်မှာနတ်တန်ခွင်းကြောက်ကြီးလမ်းမပေါ်မှာအာနာသိန်းအချဘတ်စစ်ကောင်စီအုပ်စုကအရဲဝင့်တဲ့လမ်းကင်းတွေချထားပြီးစစ်ကောင်စီကား၅စီးဟာပြင်ပြဲဘက်ကိုတက်သွားကြောင်းထုတ်ပြန်ကြမှာရေးသားထားပါတယ်။အလားတူပဲကရင်အမျိုးသားအစည်းအရုံးတမဟာ1စီရေးလှူရှားရာတထုံခရိုင်တဲ့ကိုအချမ်းဘတ်စစ်ကောင်စီတပ်တွေအင်အားတိုးချဲ့နေပြီးထိုးစစ်ဆင်လာရင်ပြန်လည်တိုက်ခိုက်ဖို့အသင့်ပြင်ထားရကြောင်း KNU သူလေးသတင်းစင်မှာဖော်ပြပါတယ်။ဩဂတ်လ17ရက်ညနေပိုင်းကလည်းမွန်ပြည်နယ်ပေါင်မြို့နယ်တဲက KNU တပ်မဟာသစ်မြို့နယ်ရုံးတစ်ခုကိုစစ်ကောင်စီကအလွတ်ဝင်တိုက်လို့ KNU တပ်သား2ယောက်နဲ့အနီးနားဝန်းကျင်ကပြည်သူ12ယောက်ဖမ်းဆီးခံထားရသေးပါတယ်ခင်ဗျ။ရှမ်းပြည်နယ်ညောင်ရွှေမြို့မှာတာဝန်ထမ်းဆောင်နေတဲ့ရဲတပ်သား3ယောက်အင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ INDF နဲ့လာရောက်ပူးပေါင်းခဲ့ကြောင်းအဆိုပါအဖွဲ့ကဒီကနေ့ထုတ်ပြန်ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့မှတာဝန်မထမ်းဆောင်လိုတဲ့အတွက်အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုစီရီယံပြုလုပ်ခဲ့ပြီးနောက် INDF နဲ့လာရောက်ပူးပေါင်းခဲ့တယ်လို့ဩဂတ်18ရက်နေ့မှာထုတ်ပြန်ပါတယ်အင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ INDF ဟာနိုင်ငံတော်အာဏာကိုအကြမ်းဖက်စစ်ကောင်စီကသိမ်းယူခဲ့တဲ့နောက်ပိုင်းကစလို့အင်းလေးဒေသတွေကအင်းအမျိုးသားတရက်လုံးကိုကာကွယ်ဆောင်ရှောက်ဖို့အတွက်ဖွဲ့စည်းခဲ့တဲ့အဖွဲ့အစည်းတစ်ခုဖြစ်ကြောင်းလည်းသိရပါဗျ။ဒါအပြင်မှာ INDF အနေနဲ့ IUG, CRPH တို့အပြင်ဆက်အနာရှင်ကိုတော်လှန်နေတဲ့တခြားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့ဟန်ကျက်ညီတဲ့နိုင်ငံရေးစစ်ပွဲတွေကိုဖော်ဆောင်သွားမယ်လို့လည်းကြေညာထားပါဗျခင်ဗျ။ရန်ကုန်တိုင်းဒေသကြီးကမာရွတ်မြို့နယ်တဲကဒလန်တင်လှလို့နာမည်ကြီးသူတယောက်ဒီကနေ့မနက်ပိုင်းကနှစ်ဖူးတက်တဲ့ကိုတနက်အပြစ်ခံရပြီးတီဆုံးသွားကြောင်းမြို့ကန်တွေကသတင်းပေးပို့ပါရယ်ကမာရွတ်မြို့နယ်အမှတ်3ရပ်ကွက်ထန်းတပင်လမ်းနယ်စေတနာတုလမ်းတောင်နာကခြံအမှတ်ဆက်ခွန်မှာနေထိုင်တဲ့ဦးတင်လာဟာဩဂတ်လ18ရက်မနက်9နာရီလောက်မှာပြစ်သက်ခံလိုက်ရတာပါသူတို့ရပ်ကွက်မှာဒလန်စစ်ကောင်စီသတင်းပေးလို့နာမည်ထွက်နေတာမနက်ကအော်တန်ကြားတော့အပြစ်ခံရပြီးတေးနေပြီလို့ရပ်ကွက်နေထိုင်သူတယောက်ကပြောပြပါရယ်အပြစ်ခံရပြီးမနက်7နာရီခွဲလောက်ကစလို့၃ရက်ကွက်ထန်းသပင်ဘုံကြီးကျောင်းလမ်းထဲကကွန်တိုနားမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအရဲဝတ်တွေနဲ့ရောက်ရှိစစ်ဆေးခဲ့ကြပါတယ်။ဒါအပြင်မှာဝင်းတော်ရာလမ်းထိပ်ကိုလည်းပိတ်ထားပြီးစစ်ကောင်စီတပ်သားတရားစင်လောက်ကဘုံကြီးကျောင်းဘက်ကိုဖြတ်သွားလာသူတွေကိုလည်းစစ်ဆေးခဲ့တယ်လို့သိရပါတယ်ခင်ဗျ။တာလီဘန်တွေနဲ့ချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးအတွက်အသင့်ဖြစ်နေပြီလို့တရုတ်ဘက်ကပြောဆိုလိုက်ပါတယ်။ဗီဒီယိုဖိုင်အပြည့်စုံကိုလည်းကြည့်အောင်ပါ
တနင်္ဂနွေလုံးကိုတာလီဘန်ကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာတရုတ်နိုင်ငံအနေနဲ့အာဖဂန်နစ္စတန်နဲ့ချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးပုံမနှက်ဆိုင်လာစေဖို့အသင့်ရှိကြောင်းတရုတ်ရဲ့ပြောခွင့်ရအမျိုးသမီးကဩဂုတ်လ16ရက်တနင်္လာနေ့ကပြောကြားလိုက်ပါတယ်။အာဖဂန်ကနေအမေရိကန်စုခွာခြင်းနဲ့အတူဘေကျင်းဟာတာလီဘန်နဲ့တရားမဝင်ဆက်ဆံရေးကိုဆက်လက်ထိန်းသိမ်းထားဖို့ကြိုးပမ်းခဲ့မှုကြောင့်အာဖဂန်တဝန်းကအစ္စလာမ်ရဲ့အစွန်းရောက်တွေကိုအားပေးရာရောက်ခဲ့ပြီးတနင်္ဂနွေနေ့ကမြို့တော်ကဘူးကိုပါသိမ်းပိုက်နိုင်စေခဲ့ပါတယ်။တရုတ်ဟာအာဖဂန်နစ္စတန်နဲ့နယ်နိမိတ်ချင်း86ကီလိုမီတာထိဆက်နေပြီးရှင်ဂျီအန်ဒေသကမွတ်စလင်လူနည်းစုဖြစ်တဲ့ဝီဂါခွဲထွက်ရေးသမားတွေရဲ့အခြေစိုက်စခန်းဖြစ်လာမှာကိုဘေကျင်းကကြောက်ရွံ့နေခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့လကတရုတ်နိုင်ငံရေးဝန်ကြီးဝန်ယီနဲ့တွေ့ဆုံချိန်မှာအာဖဂန်နေမီဟာစစ်သွေးကြွတွေရဲ့အခြေစိုက်စခန်းအဖြစ်အသုံးပြုခွင့်ပေးမှာမဟုတ်ကြောင်းတာလီဘန်အကြီးအကဲခေါင်းဆောင်တွေကကတိပေးခဲ့ပါတယ်။ပြန်လည်အနေနဲ့တရုတ်ကလည်းအာဖဂန်နိုင်ငံပြန်လည်ထူထောင်ရေးမှာစီးပွားရေးအထောက်အပံ့တွေပေးသွားမယ်အကြောင်းကန့်လန့်ခဲ့ပါတယ်။တနင်္လာနေ့ကတရုတ်ကပြောကြားရာမှာအင်အားကြီးနိုင်ငံတွေအတွက်ပထဝီအနေထားအရမဟာဗျူဟာမြောက်အရေးပါတဲ့အာဖဂန်နဲ့နက်ရှိုင်းနဲ့ဆက်ဆံရေးအခွင့်အလမ်းကိုကျိုးဆိုးကြောင်းပြောကြားခဲ့ပါတယ်။တာလီဘန်ဟာတရုတ်နဲ့ကောင်းမွန်တဲ့ဆက်ဆံရေးဖွံ့ဖြိုးလာဖို့မျှော်လင့်ချက်ကိုအကြိမ်ကြိမ်ပြသခဲ့ပြီးတရုတ်ရဲ့အထောက်အပံ့နဲ့အာဖဂန်နိုင်ငံဖွံ့ဖြိုးမှုနဲ့ပြန်လည်ထူထောင်ရေးဆောင်ရွက်ဖို့ရည်ရွယ်ကြောင်းတရုတ်နိုင်ငံရေးဌာနပြောခွင့်ရအမျိုးသမီးဟွာချောင်ရင်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။သူမကဒါကိုကျမတို့ကြိုဆိုပါတယ်။အာဖဂန်ပြည်သူတွေရဲ့သူတို့ကံကြမ္မာကိုသူတို့လွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်ကိုတရုတ်နိုင်ငံကလေးစားပါကြောင်းနဲ့အာဖဂန်နဲ့မိတ်ဆွေရင်းချပူးပေါင်းဆောင်ရွက်မှုကိုရှေ့တိုးလှုပ်ဆောင်ဖို့ဆန္ဒရှိပါကြောင်းပြောကြားလိုပါတယ်လို့သူမကဆိုပါတယ်။ဟွာကတာလီဘန်တွေကိုအာဏာလွှဲပြောင်းမှုကိုညင်သာချောမွေ့စွာဆောင်ရွက်ဖို့နဲ့ပွင့်လင်းပြီးအလုံးပါဝင်တဲ့အစ္စလာမ်ရဲ့အစိုးရတရထူထောင်နိုင်ရေးအတွက်ညှိနှိုင်းဆောင်ရွက်သွားမယ်ဆိုတဲ့ကတိအတိုင်းလှုပ်ဆောင်ဖို့အပြင်အာဖဂန်ပြည်သူတွေနဲ့နိုင်ငံသားတွေအန်ဒီယကင်းရှင်းရေးအတွက်ကိုလည်းတိုက်တွန်းခဲ့ပါတယ်။တရုတ်ဟာလုံခြုံရေးအခြေအနေဆိုးဝါးလာတဲ့အတွက်လွန်ခဲ့တဲ့လတွေကစပြီးတရုတ်နိုင်ငံသားတွေကိုပြန်လည်ခေါ်ယူခဲ့ပေမဲ့ကဘူးမှာရှိတဲ့တရုတ်တန်ယုံကိုဆက်လက်လည်ပတ်နေစေဖြစ်ပါတယ်။တနင်္လာနေ့ကတန်ယုံရဲ့ထုတ်ပြန်ချက်မှာအာဖဂန်မှာကျန်နေတဲ့တရုတ်နိုင်ငံသားတွေလုံခြုံရေးအတွက်အထူးဖြူစိုက်ကြဖို့နဲ့အိမ်ထဲမှာပဲနေထိုင်ကြဖို့တိုက်တွန်းသတိပေးထားပါတယ်။ American သမ္မတဂျိုးဘိုင်ဒန်က2020ကြာစစ်ပွဲကိုစက်တင်ဘာလ17ရက်မှာအပြီးသတ်အဆုံးသတ်ဖို့ကတိပေးထားပါတယ်။ဒါပေမဲ့အာဖဂန်အစိုးရရဲ့ညံစံနဲ့ပြိုလဲမှုနဲ့တာလီဘန်ရဲ့အရှိန်ဟုန်နဲ့ထိုးစစ်ဆင်နိုင်မှုကိုဝါရှင်တန်ကအံ့ဩတုန်လှုပ်သွားခဲ့ပါတယ်။တာလီဘန်ကတော့အာဖဂန်ပြည်သူတွေအနေနဲ့သူတို့ကိုမကြောက်ရွံ့ဖို့နဲ့အမေရိကန်ကိုကူညီခဲ့သူတွေကိုလည်းလက်စားချေမှာမဟုတ်ကြောင်းပြောကြားခဲ့ပြီးနိုင်ငံတကာအတိုင်းအဝိုင်းရဲ့ယုံကြည်မှုကိုရရှိဖို့ကြိုးပမ်းခဲ့ပါတယ်။နိုင်ငံကထွက်ခွာလို့တဲ့အာဖဂန်လူမျိုးတွေကိုခွင့်ပြုပေးဖို့နိုင်ငံပေါင်း65နိုင်ငံလက်မှတ်ထိုးထားတဲ့အမေရိကန်ရဲ့ကြေညာချက်မှာတာလီဘန်တွေကိုတိုက်တွန်းထားပြီးဘလို့အကြမ်းဖက်မှုမျိုးကိုမဆိုထိုက်တန်တဲ့တာဝန်ယူမှုရှိစေမှာဖြစ်ကြောင်းတတိပေးခဲ့ပါတယ်။အာဖဂန်နစ္စတန်ရဲ့အခြေအနေကကြီးမားတဲ့အပြောင်းလဲတွေဖြစ်လာခဲ့တယ်။အာဖဂန်ပြည်သူတွေရဲ့ဆန္ဒနဲ့ရွေးချယ်မှုကိုကျွန်မတို့လေးစားပါတယ်။အာဖဂန်နစ္စတန်မှာနှစ်ပေါင်း40ကျော်စစ်ပွဲတွေဖြစ်ပွားခဲ့တယ်။စစ်ပွဲတွေရပ်တန့်ပြီးငြိမ်းချမ်းရေးတည်ဆောက်ဖို့မျှော်လင့်ချက်ဟာအာဖဂန်ပြည်သူတန်း30ကျော်ရဲ့ဆန္ဒတွေမဟုတ်ဘဲဒေသတွင်းနဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့ထက်တူကြတဲ့သဘောဆန္ဒတစ်ခုဖြစ်ပါတယ်လို့တရုတ်နိုင်ငံသားရေးပြောခွင့်ရဟွာချူရင်ကဆိုပါတယ်။ဒီစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရင်နာကြပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။